မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇွန်လ15ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့မန္တလေးတိုင်းတောင်သာမြို့နယ်မှာရှိတဲ့အင်အား40ခန်းရှိတဲ့ကျွဲတလင်းကျေးရွာပြူစောတိစခန်းကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ရာပြူစောတိ2ဦးသေဆုံးပြီး4ဦးကိုအရှင်ဖမ်းဆီးရမိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇွန်လ17ရက်နေ့မနက်9:00နာရီအချိန်ကတောင်သာမြို့နယ်ကျွဲတလင်းကျေးရွာပြူစောတိစခန်းကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့မနက်8:00နာရီအချိန်မှာစခန်းသိမ်းနိုင်ခဲ့တယ်လို့သိရပါတယ်အဲ့ဒီစခန်းမှာလက်နက်ကင်ပြူစောတိ15ဦးခန့်နဲ့အခြားအရန်အင်အားပြည်သူစစ်ခေါ်ပြူစောတိများအပါအဝင်စုစုပေါင်းအင်အား40ခန်းရှိတယ်လို့သိရပါတယ်တိုက်ခိုက်မှုကြောင့်ပြူစောတိ2ဦးသေဆုံးပြီး4ဦးကိုအရှင်ဖမ်းဆီးရမိကကျန်တဲ့သူတွေကတော့ထွက်ပြေးတိမ်းရှောင်သွားတယ်လို့သိရပါတယ်လက်နက်10လက်နဲ့ခဲယမ်းများကိုလည်းသိမ်းဆည်းရရှိခဲ့ကြောင်းသိရပါတယ်စခန်းကိုတော့ကျွန်တော်တို့သိမ်းလိုက်တယ်အဲ့ဒီပြူစောတိကျေးရွာစခန်းကဝင်ပေါက်ထွက်ပေါက်2ပေါက်ပဲရှိတယ်ဘေးမှာကရှိုးရီကျွန်တော်တို့ကဝင်ပေါက်ထွက်ပေါက်ကိုပိတ်ပြီးတော့တိုက်တာ2ဦးကတော့မျက်မြင်သေးတယ်4ဦးကိုအရှင်ဖမ်းမိတယ်ကျန်တဲ့သူတွေကတော့လက်နက်တွေချွတ်ပြီးတော့ပြေးသွားတယ်လို့တောင်သာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ TDA People Defense Force ကတာဝန်ရှိသူကရှင်းပြခဲ့ပါတယ်အဲ့ဒီကျွဲတလင်းကျေးရွာပြူစောတိစခန်းဟာအရေးပါတဲ့စခန်းတစ်ခုဖြစ်ပြီးတော့ပြည်သူ့ကာကွယ်ရေးတပ်များရဲ့ထောက်ပို့လမ်းကြောင်းများကိုအနှောက်အယှက်ပေးနေတဲ့ကျေးရွာတစ်ခုဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းဒရဦးမြို့နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီအတွက်စစ်သားတဲ့စုဆောင်းပေးနေတဲ့အုပ်ချုပ်ရေးမှုနဲ့ပြူစောတိများကိုပြစ်ခတ်တိုက်ခိုက်ရာ9ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်12ရက်နေ့ညပိုင်းမှာဒရဦးမြို့နယ်ပုံနာချံရွာကအုပ်ချုပ်ရေးမှုမျိုးထွန်း၎င်းရဲ့မယားဖြစ်သူစန်းရင်နဲ့မြင်းကူကျေးရွာကပြူစောတိစိုးသူကျော်စင်နဲ့ရန်အောင်တို့ကိုတော်လိုင်းတပ်ဖွဲ့များကပြစ်ခတ်တိုက်ခိုက်ရာသေဆုံးခဲ့တယ်လို့သိရပါတယ်ပုံနာချံရွာအုပ်ချုပ်ရေးမှုမျိုးထွန်းနဲ့စန်းရင်တို့ဟာအကြမ်းဖက်စစ်ကောင်စီအားကိုးနဲ့ကျေးရွာအတွင်းနဲ့အနီးနားမှာရှိတဲ့ကျေးရွာများကပြည်သူများကို၎င်းတို့နဲ့အစစ်မပြေပါက PDF ထောက်ဖို့လုပ်နေသူတွေလို့ဆွဆွဲကစစ်တပ်ကိုခေါ်ပြီးတော့ရိုက်နှက်နှိပ်စက်ခိုင်းခြင်းကျေးရွာသူကျေးရွာသားများကိုပြူစောတိအဖွဲ့ဖွဲ့ရန်အတွက်စီယုံချင်းချောက်ခြင်းများကိုအတင်းအဓမ္မလှုပ်ဆောင်ခိုင်းတယ်လို့သိရပါတယ်စစ်မှုထမ်းဥပဒေအကောင့်ထဲဖော်နိုင်ရန်အတွက်တက်ကြွစွာဆောင်ရွက်ပေးခြင်းရွာသူရွာသားများကိုအချက်အလက်များကိုကောက်ယူပြီးတော့စစ်မှုထမ်းရန်အတွက်မဲနိုင်ခြင်းများကိုလှုပ်ဆောင်ခြင်းကြောင့်ပြစ်ခတ်တိုက်ခိုက်ခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်ဒါအပြင်မြင်းကူကျေးရွာကအကြမ်းဖက်စစ်ကောင်စီအတွက်အလုတ်လုတ်ပေးနေတဲ့ပြူစောတိစိုးသူနဲ့အပေါင်းပါတွေဖြစ်တဲ့ကျော်စင်နဲ့ရန်အောင်တို့ဟာကျေးရွာအတွင်းမှာပြည်သူများထံကနေပြီးတော့မီတာကားများအတင်းအကျပ်မတန်တဆကောက်ခံခြင်းမပေးနိုင်တဲ့အိမ်များကိုမီးဖြတ်ခြင်းစစ်တပ်ကိုဖမ်းဆီးခိုင်းခြင်းတော်လိုင်းရဲဘော်များရဲ့နေအိမ်များကိုစစ်တပ်ထံမှသတင်းပေးပြီးတော့ဝင်ရောက်ရှာဖွေဖျက်ဆီးခိုင်းခြင်းတော်လိုင်းသမားများရဲ့မိသားစုဝင်များနဲ့ဆွေမျိုးတော်ဆက်သူများကိုစစ်တပ်ကိုခေါ်ပြီးတော့ဖမ်းဆီးခိုင်းခြင်းရိုက်နှက်နှိပ်စက်ခိုင်းခြင်းတို့ကိုကာလရှည်ကြာအောင်ဒီဇိုင်းမတ်နဲ့ကြိုးပမ်းဆောင်ရွက်ခဲ့ကြသူများဖြစ်တယ်လို့သိရပါတယ်။ဒါအပြင်တရုံမြို့နယ်အတွင်းမှာတော်လိုင်းအင်အားစုများရဲ့လှုပ်ရှားမှုသတင်းများကိုစစ်တပ်ထံကိုသတင်းပေးပို့ခြင်းမြင်းကူကျေးရွာမှာပြူစောတိတင်တန်းပို့ချနိုင်ရန်အတွက်အစွမ်းကုန်စ조사အားထုတ်နေခြင်းတို့ကိုဆောင်ရွက်လျက်ရှိပြီးတော့စစ်မှုထမ်းဥပဒေအရမြင်းကူကျေးရွာသူကျေးရွာသားများကိုစစ်မှုထမ်းဖို့မဲနိုင်ရန်အတွက်စီယုံချင်းချင်းချောက်ချင်းနဲ့စရင်ကောက်ပေးခြင်းတို့ကိုအာတုံခွန်ဆိုင်ဆောင်ရွက်နေခြင်းတို့ကြောင့်ပြစ်ခတ်တိုက်ခိုက်ခဲ့ရခြင်းဖြစ်တယ်လို့ Golden Eagle Defense Force ကတာဝန်ရှိသူတို့ကရှင်းပြထားပါတယ်။ Golden Eagle Defense Force ကဒရဦးမြို့နယ်ပကဖရဲ့ COC အောက်ကနေလှုပ်ရှားနေကြတဲ့မြို့ပြပျောက်ကြားရဲဘော်များအဖွဲ့ဖြစ်ပါတယ်။ဒရဦးမြို့နယ်အတွင်းကအုပ်ချုပ်ရေးမှုတွေနန်း CDN တွေစစ်ကောင်စီထောက်တိုင်တွေအများဆုံးအလင်းဝင်ကြဖို့တတိပေးကြပါတယ်လို့Golden Eagle People Defense Force အဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ်သတင်းကတော့အကြမ်းဖက်စစ်တပ်ကိုထောက်ခံတဲ့လူရွှေတော်ဒိန်းတောင်တဲ့အဖွဲ့ကိုစစ်ကောင်စီကနေပြည်တော်မှာမြေခွက်များချထားပေးတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီကိုထောက်ခံတဲ့လူရွှေတော်ဒိန်းတောင်က2009ခုနှစ်မှာ၎င်းထူထောင်ခဲ့တဲ့မြန်မာနိုင်ငံဟာတာပညာရှင်များအစည်းအရုံးဗဟိုကိုစစ်တပ်နဲ့ပတ်သက်တဲ့ပွဲလန်းသဘင်များမှာဖျော်ဖြေခြင်းစစ်ကောင်းဆောင်နဲ့စစ်ဗိုလ်ချုပ်များကိုဖျော်ဖြေခြင်းနယ်လှည့်ပြီးတော့တပ်များအတွင်းမှာလိုက်လံဖျော်ဖြေခြင်းများကိုလှုပ်ဆောင်လျက်ရှိတယ်လို့သိရပါတယ်အကြမ်းဖက်စစ်ကောင်စီကိုအလွန်အမင်းထောက်ခံနေမှုကြောင့်2023ခုနှစ်မှာစစ်ကောင်းဆောင်မင်းအောင်လှိုင်ကရန်ကုန်တိုင်းဒဂုံမြို့သစ်မြောက်ပိုင်းမြို့နယ်မှာဟာတာပညာရှင်များရွာတရန်အတွက်မြေဧက9ဧကကိုခွင့်ပြုချထားပေးခဲ့တဲ့အပြင်ငွေကျပ်3,000ကိုလည်းမတည်ပေးခဲ့တယ်လို့သိရပါတယ်အခု2024ခုနှစ်မှာတော့နေပြည်တော်မှာမြေခွက်များကိုထပ်မံချထားပေးခြင်းဖြစ်တယ်လို့သိရပါတယ်ဒိန်းတောင်နဲ့လူရွှေတော်တွေကိုနေပြည်တော်မှာမြေခွက်တွေချပေးတယ်အဲ့ဒီမှာတပ်ပွဲတွေမှာပါပြီးတော့မြေခွက်မရလို့နာမည်ရဟာတာဇက်ဖို့အမျိုးသမီးတူကတိုင်တန်းမှုတွေရှိတယ်အခွင့်အရေးတရက်အနေနဲ့မြေခွက်တွေချပေးတာပါလို့နေပြည်တော်စီပင်သတင်းအရင်းမြစ်ကပြောဆိုထားပါတယ်ဒါအပြင်စစ်တပ်ကိုထောက်ခံတဲ့ရုပ်ရှင်နဲ့ဗီဒီယိုသရုပ်ဆောင်တချို့ကိုလည်းစစ်ကောင်စီကဌာနဆိုင်ရာလုပ်ငန်းတင်ဒါလုပ်ပိုင်ခွင့်တချို့ကိုလည်းချထားပေးမှုများရှိကြောင်းသတင်းရရှိပါတယ်ခင်ဗျာ
နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းပြင်ဦးလွင်မြို့မှာစစ်ကောင်စီကလုံခြုံရေးဂိတ်များနဲ့ကင်းမုံဂိတ်များကိုထပ်မံတိုးမြင့်နေပြီးတော့လုံခြုံရေးဆောင်ရွက်ရာမှာပြည်သူစစ်ခေါ်ပြူစောတိအဖွဲ့များကိုမြို့ရဲ့လုံခြုံရေးအတွက်ပုံမအသုံးပြုလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြင်ဦးလွင်နဲ့ကက်လျက်ရှိတဲ့နောင်ချိုမြို့နယ်ကို TNL ဥဆောင်တဲ့တော်လိုင်းတပ်များကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာပြင်ဦးလွင်မြို့ရဲ့အရေးကြီးတဲ့နေရာများပြင်ဦးလွင်အဝင်အထွက်လမ်းများမှာစစ်ဆေးဂိတ်များနဲ့ကင်းမုံဂိတ်များကိုတိုးမြင့်လာခြင်းဖြစ်တယ်လို့သိရပါတယ်။အဓိကအားဖြင့်ဂိတ်များမှာစစ်သားများကိုဥဆောင်သူများအဖြစ်အရေးအတွက်အနှဲငယ်သာထည့်သွင်းထားပြီးတော့ပြည်သူစစ်ခေါ်ပြူစောထီးများကိုလက်နက်တပ်ဆင်ပေးပြီးတော့အဓိကအသုံးပြုနေခြင်းဖြစ်တယ်လို့သိရပါတယ်။ပြင်ဦးလွင်မြို့ကားကြီးဝင်းအတက်လမ်းပြင်ဦးလွင်လာရှိုးလမ်းဘက်တွေမှာပိတ်ဆို့ပြီးတော့စစ်ဆေးရေးဂိတ်တွေပုံမပြီးတော့တိုးချဲ့လာတယ်စစ်ဆေးရေးမှာရက်ကွက်အုပ်ချုပ်ရေးမှုအဖွဲ့နဲ့ပြည်သူစစ်ခေါ်ပြူစောထီးအဖွဲ့တွေကအဓိကဆက်ဆေးတယ်တက်နဲ့ရဲကတော့ကြီးကြပ်သူအဆင့်လောက်ပဲပါတယ်ပြူစောထီးတွေကိုတော့ခက်များများသုံးလာတယ်ဂိတ်တွေမှာအင်အားအနည်းဆုံး40လောက်ကိုဆက်ဆေးတာလို့ပြင်ဦးလွင်ဒေသခံပြည်သူတို့ကပြောဆိုထားပါတယ်ပြင်ဦးလွင်မြို့ရက်ကွက်ကြီး30နယ်နမိတ်အတွင်းမှာပြည်သူစစ်ခေါ်ပြူစောထီးများကိုစစ်ကောင်စီကလက်နက်အပြည့်စုံတပ်ဆင်ပေးထားပြီးတော့စစ်ဆေးမှုများကိုလည်းအဓိကလှုပ်ဆောင်စေတယ်လို့သိရပါတယ်ပြင်ဦးလွင်မှာရှိတဲ့စစ်ကောင်စီတပ်များကတော့စစ်တပ်ကတော်အပါဝင်စစ်တပ်ရဲ့အရေးကြီးတဲ့နေရာများမှာအထက်ထက်ခံစစ်လိုင်းများကိုပြင်ဆင်ထားတယ်လို့သိရပါတယ်။ကရုတ်ကျင်းများဘန်ကာများကိုလည်းစစ်တပ်ကတော်နဲ့စစ်ဘက်ဆိုင်ရာအဆောက်အအုံများမှာအဓိကလှုပ်ဆောင်ရန်ပြင်ဆင်ထားတယ်လို့သိရပါတယ်။စစ်တပ်ရဲ့အရေးကြီးတဲ့ကင်းနေရာများကိုလုံခြုံရေး24နာရီချထားပြီးတော့ CCTV များကိုလည်းတိုးချဲ့တပ်ဆင်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ကိုကန့်တက် MNDAA ကဇူလိုင်လ14ရက်နေ့ကနေ18ရက်နေ့အထိ4ရက်ကြာအောင်စစ်ကောင်စီနဲ့အပြစ်ရမယ်လို့ကြေညာခဲ့ပြီးတဲ့နောက်မှာတောင်းတက်မတော် PSLF TNL ကလည်းအပြစ်ရမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အဲ့ဒီ4ရက်တာအပြစ်ရတာဟာရှမ်းမြောက်မှာသာအကျုံးဝင်ပြီးမန္တလေးတိုင်းထဲမှာအကျုံးမဝင်ဘူးလို့တောင်းတက်ရဲ့အထွေထွေအတွင်းရေးမှူးဗိုလ်ချုပ်တားဘုံကျော်ကပြောဆိုထားပါတယ်။ဒါကြောင့်လက်ရှိတိုက်ပွဲပြင်းထန်နေတဲ့မိုးကုတ်မှာတော့အကျုံးဝင်မှာမဟုတ်ပါဘူး။အခုလိုအပြစ်ရတာတွေဟာတရုတ်နိုင်ငံရဲ့အာဏာရပါတီတရုတ်ကွန်မြူနစ်ပါတီရဲ့တတိယအကြိမ်စုံညီအစည်းအဝေးကျင်းပဖို့ရှိပြီးတော့တရုတ်နိုင်ငံရဲ့စိုးရိမ်ချက်ကိုတုံ့ပြန်တဲ့အနေနဲ့အပြစ်ရခဲ့တာဖြစ်တယ်လို့ဆိုထားပါတယ်။ဒါပေမဲ့ရန်သူဘက်ကရန်စတာတွေထိုးစစ်ဆင်လာရင်တော့ခုခံပိုင်ခွင့်ရှိတယ်လို့လည်းကိုကန့်နဲ့တောင်းဘက်တွေကဆိုထားပါတယ်။တရုတ်ရဲ့ဖိအားပေးမှုကြောင့်ပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့မှာစစ်ကောင်စီနဲ့ညီနောင်မဟာမိတ်၃ဘွဲတို့ဟာဟိုင်ဂင်သဘောတူညီချက်လက်မှတ်ရေးထိုးခဲ့ကြကြောင်းသတင်းရရှိပါရခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့ဒီကနေ့ပုဂ္ဂလိကဗန်များမှာ1000တန်ငွေဆက်ကူအသစ်များနဲ့ငွေလာရောက်ထုတ်ယူသူများကိုငွေကျပ်10သိန်းကနေငွေကျပ်300ပမာဏအထိကိုတိုးမြင့်ထုတ်ပေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့မနက်ပိုင်းမှာရန်ကုန်မှာရှိတဲ့ ARD ဘဏ် CB ဘဏ်ကမ္ဘောဇဘဏ်နဲ့ရိုးမဘဏ်အပါအဝင်ပုဂ္ဂလိကဗန်များမှာအခုလိုငွေထုတ်ယူသူများကို1000တန်ငွေဆက်ကူအသစ်များနဲ့ငွေများကိုပြန်လည်ထုတ်ပေးနေခြင်းဖြစ်တယ်လို့သိရပါတယ်။ ARD ဘဏ်မှာက special account ဆိုရင်300အထိထုတ်ပေးတယ် ATM ကတစ်ခါထုတ်ရင်10သိန်းရတယ်ကမ္ဘောဇဘဏ်က special account က10သိန်းထုတ်ပေးတယ်ရိုးမလည်းအတူတူပဲငွေဆက်ကူတွေကတော့1000တန်အသစ်ဆက်ဆက်တွေနောက်နေ့လဲတိုးပြီးတော့ထုတ်ပေးမယ်လို့ပြောတယ်ပတ်ထုတ်ကြည့်တာတော့ငွေတော့ပြန်ထုတ်လို့ရနေပြီလို့ဒီကနေ့မနက်ပိုင်းမှာရန်ကုန်မြို့မြောက်ဒဂုံမြို့နယ်အတွင်းငွေထုတ်ခဲ့တဲ့သူတို့ကပြန်လဲပြောပြခဲ့ပါတယ်အလားတူပဲနယ်တချို့မှာလဲပုဂ္ဂလိကဘဏ်များကငွေများပြန်လဲထုတ်ပေးနေပြီးတော့ပသိမ်မြို့မှာရှိတဲ့ကမ္ဘောဇဘဏ်မှာ special account ဆိုရင်ငွေကျပ်10သိန်းရိုးမဘဏ်ကငွေကျပ်300အထိထုတ်ယူနိုင်ပြီးတော့300ကျော်ပါကအထက်ကိုတင်ပြရမှာဖြစ်တယ်လို့ပြောဆိုထားပါတယ်။ကြောက်ပတောင်းမှာရှိတဲ့ပုဂ္ဂလိကဗန်များမှာလည်းအကန့်အသတ်ဖြစ်တာထုတ်ပေးထားကြောင်းသိရှိရပါတယ်။ငွေဆက်ကူများကတော့1000တန်ငွေဆက်ကူအသစ်ဆက်များဖြစ်ကြောင်းသိရှိရပါတယ်။ဒီကနေ့မနက်ပိုင်းမှာ CB ဘဏ်နဲ့ ARD ဘဏ်များက၎င်းတို့ရဲ့ ATM ဆက်များမှာငွေများကိုထုတ်ယူနိုင်ပြီးဖြစ်ကြောင်း၎င်းတို့ရဲ့လူမှုကွန်ရက်စာမျက်နှာများကနေတဆင့်ကြေညာထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။